ICG တိကျတဲ့ပတ်သက်လို့မြန်မာနိုင်ငံသားများအထူးစိတ်ဝင်စားနေတဲ့ကိစ္စအဖြစ်ပါတယ်။စိတ်ရဲစိတ်ဝင်စားပါ ICG မှာဟုတ်နိုင်ငံတကာနိုင်ငံကမ္ဘောဒီးယားနိုင်ငံကနေပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံတိုင်ကြားထားတယ်။အတိုင်ကြားထားတော့ဒီတိုင်ကြားချက်ကနိုင်ငံတစ်ခုလုံးနဲ့ဆိုင်ပါတယ်။နိုင်ငံတစ်ခုလုံးဆိုတော့နိုင်ငံအလုံးနဲ့သက်ဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်ဒီတိုင်ကြားမှုကိုနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ကနိုင်ငံသားရေးဝန်ကြီးတစ်ခုအနေနဲ့ဥဆောင်သွားပြီးဖြေရှင်းနေဆိုတဲ့ကိစ္စနော်မီရိုပါတီနဲ့ကြိုးစားပါတယ်။သူ့ရဲ့ရည်ရွယ်ချက်ကလည်းနိုင်ငံတော်နဲ့နိုင်ငံသားများရဲ့အကျိုးစီးပွားအတွက်တောင်းမယ်ဆိုရဲကိစ္စဖြစ်တဲ့အတွက်ပုံပြီးတော့လေလေးနဲ့မှုစီပုံပြီးတော့လေကျိုးစိုးထောက်ခံအားပြရမှာဖြစ်ပါတယ်တကယ်တော့နိုင်ငံတော်ရဲ့အတိုင်းအမြန်ပုဂ္ဂိုလ်ဆိုတာဒီနေ့တမနာမဟုတ်ပါဘူးတမနာမဟုတ်တော့လေဒီနေ့နိုင်ငံရဲ့ကောင်းဆောင်ပါတီတစ်ခုရဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဒါကြောင့်မလို့နိုင်ငံမှာတောင်ရှိဆုံးပုဂ္ဂိုလ်ဖြစ်တဲ့အတွက်အခုလိုတောင်တည်ပြီးတော့ပတ်ပြီးတော့ရင်ဆိုင်ဖြည့်ရှင်းဆောင်ရတဲ့ဆိုတာအင်တာနက်ကောင်းပါတယ်မိမိတို့အနေနဲ့တော့ဒီလိုတောင်တည်ပြီးတော့တောက်တာပြီးတောင်ခံပြီးတောက်တာပြီးတောင်ဟူကြည့်အောင်ဆောင်ရွက်ဖို့အတွက်လည်းမိမိတို့ညှော်လင့်ပါတယ်တကယ်တော့ကျတော့ဒီလိုတစ်ဖက်နိုင်ငံတွေတော့တိုင်တန်းလိုက်တဲ့နေရာမှာမြန်မာနိုင်ငံရဲ့ဖြစ်ပေါ်နေတဲ့ဖြစ်ပေါ်ခဲ့တဲ့အခြေအနေကိုနိုင်ငံရေးဝန်ကြီးတို့အနေနဲ့ဖြစ်စဉ်ဖြစ်ရာများကိုပြည့်အခြေအနေတိုင်းမြန်မာနိုင်ငံတပြားနိုင်ွယ်အခွင့်အရေးအခွင့်အရေးတရားလိုမျိုးစားပါနဲ့တစ်ဖက်ကနော်တစ်ဖက်ကဆွဆွဲပြောဆိုချက်ကိုဒီလိုပဲလက်ခံလိုက်တယ်ဘုံဘုံအခြားသူတို့တယောက်ကတွားပြီးတော့ခေါင်းဆောင်မယ်ဆိုလို့ရှိရင်ဥပဒေအကြောင်းအရာမှာဆိုရတဲ့ဖြစ်စဉ်အကြောင်းအရာပေါ်မှာလင်းနဲ့မှုပို့ပြီးတော့ရှိအောင်တွားတယ်လို့ဒီလိုပဲယူဆပါတယ်။တရားအဲ့လိုဆောင်တဲ့အတွက်ဒါပဲဖြစ်ဖြစ်နိုင်ငံတို့မှကြီးတဲ့ဒီလိုရာအရေးကြီးမှပြည်စည်းရမယ်ဆိုတဲ့စကားအစားဒီ issue ရနောက်ပိုင်းမှာမြန်မာနိုင်ငံသားများဟာပြစ်စီနေမှာပေါ့လို့ဘုရားတဲ့အခါကျတော့အရင်စကားရှိတယ်အရေးကြီးရင်ဒွင်းဒီမှာအရေးကြီးရင်ပြစ်စီနေမှာဆိုတာဒါရဲ့နောက်ကျတကယ်တမ်းမိမိတို့မြန်မာနိုင်ငံတိုးတက်စေခြင်းနဲ့ဆိုရင်ပြစ်စီညီညွတ်ရတယ်ပြောအဓိကကြဒါရောမလို့ဒီလိုအချိန်ကမှဒီမှာတော့တောင်းလျှောက်မြန်မာနိုင်ငံတည်ရှိနေမြန်မာနိုင်ငံသားများဟာဖြစ်စီညီညီရေးအတွက်ဆက်လက်ဆောင်တည်နေလို့ဒီဝဲပြောချင်ပါတယ်ဒီမှာဆက်ပြီးပြောချင်တာကဘာကူလာသမဂ္ဂအဖွဲ့နိုင်ငံများ ICG ရဲ့အဖွဲ့ဝင်နိုင်ငံများဖြစ်လို့ ICG ရဲ့အဆုံးပြမြောက်ခံမှဖြစ်ပါဒီနေ့မြန်မာနိုင်ငံတရားဆွဲဆိုရဲ့ဂမ်ဘီယာနိုင်ငံဟာဟိုအာဖရိကရဲ့နောက်ထပ်ဆုံးကနိုင်ငံတကာနိုင်ငံဖြစ်တယ်။စီနီဂေါ်နိုင်ငံနဲ့ကပ်ရဖြစ်တယ်။ပြောမယ်ဆိုရင်တော့မြို့နယ်မြန်မာနိုင်ငံမြို့နယ်တမြို့နယ်စာတော့အခြေဝန်နော်ရှိမှမရှိဘူး။လူတွေကနှစ်တန်းလောက်ပဲရှိတယ်။နိုင်ငံငယ်လေဆိုတော့လေသူဒီကဘာကူလာတမကနိုင်ငံတစ်ခုဖြစ်တယ်။ဒီလိုဆွဆွဲတိုင်ကြားတဲ့အခါမှာမြို့နိုင်ငံဖြည့်ရှင်းမှုတောင်းရှိတယ်အတားရှိတဲ့နေရာမှာဒီတောင်တိတိနဲ့တောက်ဖြစ်ရှင်းတဲ့အခါမှာဒီတောင်ပူချီအောင်ဆောင်နိုင်ဖို့အတွက်လည်းမိမိတို့ညှို့လင့်ပါလေလိုလားပါဒါကြောင့်မလို့တောင်ပူချီအောင်ဆောင်နိုင်ဖို့အတွက်လည်းမိမိတို့ဝိုင်းဝန်းပြီးတော့တတ်နိုင်တဲ့ကအပန်းပို့လို့ရတယ်လို့ပြောကြပါတယ်